ယောက်တကုံကိုကျမစကားနဲ့မသိဘူးမရှာမတွေ့သေးဘူး။ဩဗမာပြည်ရောက်မှတော့ယောက်တကုံလည်းသိရမှာပေါ့။ယောက်တကုံကိုဂျပန်လို့ဂျပန်လို့မလကရ။ဟာမှတ်ထားကြတော့ဂျပန်လို့ယောက်တကုံမလာကနာတယ်။တောင်းတကုံကြတော့ဝိလိပနာ။ခိုင်းသာရာကြတော့ဒါဒနာ။ရွှေပြည်သာကြတော့မန္တနာရွှေပါကကြတဲ့ဝိပုသနာဌာနဝေရာမိတ်တိုက်ခါပါလားပြိုင်ပွဲပထမဆုံးမှာကြားခဲ့တော့ပထမဆုံးလူရှင်တော်ကြီးတွေက၃ယောက်ကကျွန်တော်တို့အရင်ပန်းဝင်သွားပြီဟဲ့လားသူကခေါ်သွားပြီလေကိုယ်တည်းတော်တဲ့လူတွေဆိုတော့အကုန်လုံးကဟိုကအရင်ဖမ်းသိမ့်သွားပြီဟာဒီကခင်ဗျားလည်းသိမ့်တော်မလုံးနဲ့ကျွန်တော်လည်းသိမ့်တော်မလုံးနဲ့ဟိုကတော်တဲ့လူဖမ်းဆွဲပါသွားမယ်နော်ကျွန်တော်တကယ်သိသွားရင်သူပြောပါလိမ့်မယ်ကိုတိန်ညွန့်လမ်းပေးလိုက်ပါကိုတိန်ညွန့်သိရင်လည်းကျွန်တော်ပေးပါကျွန်တော်ကပြောပါမယ်အခုကမလေးမျက်ရည်မခိုင်မကြည့်ပါနဲ့နေခင်းကားများအိမ်ကထွက်မယ်အတိအကျကိုဆောနေရတာဘလုံးများသေးသေးချင်းနေကြလည်းမသိဘူးကျင်ကတော့ဒီနှစ်ယောက်ကြီးတော့ပူတယ်ဖုံးမဆက်ဖြစ်တဲ့တည်းမရှိဘူးနေရောညာရောအချိန်မတော်စိတ်ထဲမတင်ငိုင်းထဆက်တာပဲကိုမိုးကြီးနေကိုမိုးကြီးဆိုပိုတဲ့နေဆိုအာငါလူရှိသေးတယ်သူကလည်းလမ်းဆက်လိုက်လို့ဝတ်တဲ့နေဆိုပြားဆိုအာခင်ရရှိသေးတယ်တော့အဲ့ဒါအရင်ဆုံးတယောက်နဲ့တယောက်နှုတ်ဆက်တာမနေ့ကသူကအရင်ဆက်တယ်မနေ့ကဆိုမနေ့ကသူဆက်တယ်ညာကကျွန်တော်ဆက်တယ်ကျွန်တော်တို့အဲ့ဒါသူလည်းငါပြန်သွားမလားသွားမယ်ဟေးနေကောင်းလားကောင်းတယ်ကောင်းတယ်ကောင်းတယ်ကျွန်တော်လည်းကောင်းတယ်ကောင်းတယ်နည်းကသူစိုးရိမ်ဆက်တယ်ကျွန်တော်လည်းလိုက်မလားမလိုက်ဘူးအိမ်ကမကလေးတွေလိုက်မများနေလို့သူကားမဆက်မှဆိုလို့နေတာနေတယ်သူလည်းကိုစိတ်မချကိုလည်းသူစိတ်မချဘူးအဲ့ဒါဒီနေ့ရောက်ပဲရှိကြတာကောင်ဒီအဲ့တော့ဦးရလူကလှန့်နှုတ်ဆက်လိုက်တယ်ဆက်လိုက်လို့အစားရအောင်ငါလူရည်သေးတယ်ဟာသူစေယောကဆရာကိုမောကလူဖို့ခိုင်ပဲကိုတိန်ညော့ဦးမော်ရီပေါ့နော်အငြိမ့်ပြိုင်ပွဲရဲ့လို့1995ခုတည်းမှာပြိုင်ပွဲပေါ်လာအဲလည်းမပြိုင်ဘူးလေဒါပေမဲ့ဒီလူတွေစုပေးလိုက်တော့ဦးစေယောကအဲ့ဒီချိန်မှာမအားတော့ကိုတိန်ညော့ရဲ့ကျွန်တော်ရဲ့ကိုမောရဲ့ကိုပီစီဆိုတာတည်သွားရှာပြီသူလဲမန္တလေးအဲ့ဒါလေဟိုဒီဝေလိုနေခဲ့ကြတာသူကတော့ငယ်တယ်ဟုတ်တယ်ပြိုင်ပွဲ၄ယောက်ပြိုင်ခဲ့မှာပထမအဦးဆုံးပြိုင်ပွဲမှာပထမဆုရအဲ့ဒီတော့အဲ့ဒီခဲကနေဟို၄ယောက်ထဲက၃ယောက်အဲ၂ယောက်ပြုတ်သွားတယ်၃ယောက်ပြုတ်ပဲ၃ယောက်အပိစိတ်ဆိုလည်းပြုတ်သွားပြီပိုပစ်စီလည်းပြုတ်သွားပြီဆို၃ယောက်ပြုတ်သွားဒီ၄ယောက်ပဲရှိတော့တာပြောရရင်တော့ပထမဆုံးပထမဆုံးအချိန်ပထမဆုံးရခဲ့တဲ့ပြိုင်ပွဲပထမဆုံးမှာရခဲ့တော့ပထမဆုံးလူရှင်တော်ကြီးတွေက၃ယောက်ကကျွန်တော်တို့အရင်ပန်းဝင်သွားပြီဟဲ့လားသူကခေါ်သွားပြီလေကိုယ်တည်းတော်တဲ့လူတွေဆိုတော့အကုန်လုံးကဟိုကအရင်ဖမ်းသိမ့်သွားပြီဟာဒီကခင်ဗျားလည်းသိမ့်တော်မလုံးနဲ့ကျွန်တော်လည်းသိမ့်တော်မလုံးနဲ့ဟိုကတော်တဲ့လူဖမ်းဆွဲပါသွားမယ်နော်အဲ့တော့ဒီလိုသိမ့်မတော်ကြစေနဲ့ဆိုပြီးအခုခချိုချိုလေးပေါ့လေ။ခချိုရတော့။အဲကချိုပြီးတော့တက်တောင်တက်တာလေးပါပဲ။ဒီခိုင်။ဒီနေ့ဒီကိုနှုတ်ဆက်ရှင်တာကတော့ကျွန်တော်အဲ့ဒီကျွန်တော် Facebook တွေကြည့်ပြီးတော့ကျွန်တော်တော့စိတ်မချမ်းသာဖြစ်နေပါလေဗျာ။ကျေးဇူးရှင်ပေးတဲ့ကြီး။အဲ့တော့ကျွန်တော်လောလောဆယ်တော့မတည်သေးပါဘူး။တည်တော့တည်မှာပေါ့လေ။ဘယ်တော့တည်မလဲမသိသေးဘူး။ကျောင်းတဲ့တယောက်ကမေးနေကြတော့မှရှိသေးတယ်။အဲ့တော့တကယ်လို့တကယ်တည်လေကျွန်တော်တကယ်တည်သွားရင်သူပြောပါလိမ့်မယ်ကိုတိန်ညွန့်လမ်းပေးလိုက်ပါကိုတိန်ညွန့်တည်ရင်ကျွန်တော်ပေးပါကျွန်တော်ကပြောပါမယ်အခုကမလေးမျက်ရည်မခိုင်မကြည့်ပါနဲ့နေခင်းကားများအိမ်ကထွက်မယ်အတိအကျကိုဆောနေရတာဘလုံးများသေးသေးချင်းနေကြလည်းမသိဘူးနောက်ပြီးတော့ခုနပြောသလိုပြောလိုက်တာဗျာမကောင်းမဟုတ်သားကြီးတော့ပြောတော့ပါပဲအဲ့တော့ကျွန်တော်တို့ပြောတယ်ကျွန်တော်တို့မုံကျွန်တော်ကကျွန်တော်ကမုံတဲ့လူမရှိဘူးလို့ပဲထင်ကျွန်တော်အကုန်လုံးချစ်တာလေကျွန်တော်က
အခုကျွန်တော်စမတောင်မှာကျွန်တော်ဘာသာဆရာတော်ဘုရားကြီးရဲ့အမိန်နာခံပြီးဆရာတော်ဘုရားကြီးရဲ့ပြည့်စုံရေးကိုတွားခိုးနေတယ်စမတောင်ကကျွန်တော်တို့ပရိဟိတဥယင်နော်ဒါတော်ကြီးကတနေ့ကိုဆန်း16 HR လူပေါင်း1150ရှိတယ်အကြောင်းဆရာတွေရောဆရာမတွေရောကျောင်းသားတွေရောအဲ့ဒါအဲ့ဒီမှာပြည့်စုံရေးတွားခိုးပြီးတော့နေတာအဲ့ဒီနေ့အချိန်မှာပြန်ကန်ပြီးတော့ကျွန်တော်9ရက်နေ့ကကျွန်တော်ပြန်ရန်ကုန်ပြန်လာတဲ့စီကျူတွေတက်လို့အဲ့ပြန်လာတော့ဒါလည်းရှင်းပြတာပေါ့ခိုင်းအဲ့ဒီမှာစီကျူတွေတက်ပြီးပြန်လာပြီးတော့9ရက်နေ့မှာကျွန်တော်ညနေဘုတ်ချုပ်ကနေမှရန်ကုန်ရောက်တယ်ရောက်တော့ကျွန်တော်ဆရာကြီးကဆရာကြီးဥတင်ဆွေလက်စီကျူဆရာတော်ကြီးကဆရာကြီးကိုဆက်တယ်အဲ့တော့ပြန်ကန်နေမှာဆရာတော်ကြီးကဘီလာအောင်နဲ့မင်းသူများမင်းကိုမကောင်းပြောကြလိမ့်မယ်တဲ့အဲ့ဒါကိုလည်းခေါင်းနဲ့မထဲနဲ့တဲ့ကောင်းတာတွေချီးမွမ်းတာတွေလည်းမင်းပြောလိမ့်မယ်တဲ့ခေါင်းနဲ့မထဲပါနဲ့တဲ့ကိုကိုကိုကောင်းနေတဲ့အဲ့ဒါလေးဆုံးမလိုက်တာအမှမထင်ဘာမှမသိဘူးဒါပေမဲ့အဲ့ဒီနေ့ငိုင်းနေရပြန်လာပြီးအိမ်မှာညာဘက်ဆရာဝန်ပြတယ်ခြောက်ရင်းနဲ့မနေကြတော့ညာဆယ်နာရီရဲ့ဘာမှမစားအောင်တွေးဖောက်ပါသွေးဖောက်တော့အဲ့မနေ့ပိုင်း6နှစ်မနေ့သွေးဖောက်ပြီးမှအစာစားလို့ရတယ်6ရက်နေညမှသွေးဖြည့်ရတယ်ခုနှစ်ရက်နေကြတော့ဆရာကြီးကပြန်စစ်တယ်စစ်ပြီးတော့ကြောက်ကအားနေတယ်ကျွန်တော်ကြောက်ကအားနေပါကျွန်တော်မှကြောက်ကတစ်လုံးပဲရှိတယ်ကြောက်ကတစ်လုံးထုတ်ထားတယ်အဲ့ကြောက်ကအားနေတဲ့အတွက်ကျွန်တော်ဆေးတွေထပ်ဝင်နေပေါ့ဗျာအဲ့ဒါကျွန်တော်အဲ့ဒီမှာလုံးဝမအားလိုက်ဘူးအဲ့ဒီလုံးတွေနဲ့ကျွန်တော်ဆာဘလဲသွားတယ်အဲ့တော့အဲ့ဒီချိန်မှာပဲတက်လာတော့တာပဲဆော်တာကြီးကဟာဘယ်ပြီဆိုဆရာကြီးကမြင်လို့ပြောလိုက်တာလားမသိပါဘူးကြာတက်လာဆရာကြီးကပြောလိုက်တာအဲ့ဒါကျွန်တော်ကအဲ့ကွန်မန့်လေးမှာဆော်တာအမျိုးမျိုးပဲပုံစံမျိုးလုံးနဲ့ပရိကိန်းသားကြီးပရိစိတ်သားမဟုတ်ပါဘူးတဲ့သူလည်းမသိဘူးပါဘူးဗျာအဲ့ဒါမျိုးတွေကိုစုံမဲ့အဲ့တော့ကြောက်သွားတာဒါပေမဲ့ဆရာကြီးကမလိုက်တယ်ကောင်းတယ်လေကောင်းနေမထဲနဲ့ကောင်းတယ်လေကောင်းနေမထဲနဲ့ကကိုလန့်ကိုရှာကိုလို့ကိုလို့ဆိုပြီးဆရာတော်ကြီးဆုံးပါတယ်အတိုင်းပဲဟုတ်ဒီပါတယ်အဲ့တော့တမီးတို့လည်းအခုဒါပြီးအင်တာဗျူးလာဘာဖြစ်မပြောချင်လို့အကုန်လုံးတောင်းပန်လာတယ်မပြောပြရစင်နဲ့မပြောပြရစင်နဲ့မျက်နှာမြင်မုန်းနေတယ်လို့မုန်းတယ်လို့ပြောနေမှာချစ်တဲ့လူကလည်းချစ်တယ်လို့ပြောနေမှာပဲအဲ့တော့ရင်ထဲမှာတော့ဒီလိုထားပါတယ်နောက်တစ်ခုကไอ้เป้แกจี้อ่ะแกคุณน่ะเดี๋ยวหนูบอกซะโหหล่ะทีนี้ตะหยอกก็တော့အခုချစ်ချစ်เก่งๆเล็ดด้วยนี่ဘာဖြစ်โจ้ตัดပြီးကောင်းနေမယ်လုပ်နေရတာပါပဲကြောင်ญาလေးတွေပါဒီရာလဲညောင်စလုံးပါတဲ့ခါပါတယ်တယောက်တည်းရရှင်ရည်ရရတာပါလေအားလေးတွေပေါ့အသက်ကြီးကြောင်ญาလေးတွေအဲ့တော့ပေးတဲ့ကြီးယေရှုတင်ပါတယ်ယေရှုရှင်နေလို့ပဲမတတ်မှာပါတယ်အမြဲတမ်းလည်းယေရှုတင်နေပါလေမယုံကြည်လို့ဘေးတဲ့လူတွေကယေရှုတင်တယ်အကုန်လုံးကုန်းရပြရလေအများကြီးပဲသူကြီးလည်းမေးကြတယ်ကျွန်တော်လည်းမေးတယ်ဟောပြပါတော့အဲ့တော့အလုံးကိုကျေးဇူးတင်ပါတယ်အများကြီးလည်းပေးကြဆိုတာကိုကျေးဇူးရှင်ဆိုပြီးကြီးငယ်မပြတ်တတ်မှတ်ပြီးကတော့နေပါလေပြတတ်လည်းပို့ပါတယ်လို့ဆက်မှချမ်းသာကြပါဘူးဗျာအရင်ကလည်းချစ်ခဲ့ပါလေပေးတဲ့ရဲ့မေတ္တာကျွန်တော်တို့ကအပြည့်ရှိအခုအချိန်ဆိုရင်ကမိုးကြီးဆိုရင်90နဲ့ဖုန်းဖုန်းနဲ့ရောက်ကျွန်တော်က97အချိန်မရှိတော့ပါဘူးဒီအချိန်ကြမှာတော့ကျွန်တော်တို့ရှုံးမှကြောက်တယ်ဘာရှုံးမှလဲခုနပြောတဲ့မမှန်တဲ့ဟာလေးတွေကြာတိပြီးတော့အမုန်းစကားလေးတွေအဲ့ဒါအကြောက်ဆုံးပဲအကြောက်ဆုံးပဲအဲ့တော့ဒီကနေပါပြီဘယ်ဘွားကနေပါလဲမဘွားကလည်းအရှက်မရှိလို့လုံနေတာပေါ့ပိဿရဲ့မြစ်တာလေးမြဲရန်ဒီလောက်ပဲလောက်တယ်လို့ဒီဟာနဲ့ပြန်ကျေးဇူးဆက်နေတာပါပြေးတဲ့ကျေးဇူးကိုတစ်သက်လုံးမမိပါဘူး